Muni Dungga Perma Ata Perma Sura Angadam Mumya Delu Yusa Dare Ata Jadi Ata Kedudungu Yogevi Tawra Payalu Yumani De Mahabhyama Minji Tugo Perma Ata เดี๋ยวสวดลันตาจ้ะคุณพันธุ์ซินเนี่ยลูกสุราหาคุณลูกเนี่ยอเมงก็แน่ๆกันเลยสิธรรมะมินิโกไรงก็ ปฏิบัติในเนลาတော့ဟုတ်ကဗြဟ္မာမင်းကြီးကမသေးသေးဘူးလူပြပฏิบัติในเนลาလို့တချို့ကတောထွက်ပြီးတော့တရားကျင့်တော့ဘိညာဉ်တွေရဆံရအဘိညာဉ်ရသူတို့ကဆန့်ကြည့်တော့ဗြဟ္မာမင်းကြီးမြင်နေပြန်ဟောသူတို့အဲ့ဒီဗြဟ္မာမင်းကြီးဖန်ဆင်းလိုက်တာပဲလို့ဖန်ဆင်းတဲ့ဝါဒကဘာဥက္ကရေကပေါ်လာဘုရားမြတ်စွာဘုရားတော်မူတော့မှာဒီဗြဟ္မာမင်းကြီးက ท่านเนี่ยมาท่านเนี่ยมาเดียวเนี่ยเนาะบุญนี้โหลสาจ่าเนาะเจ้ามานี่ญาราโหลด้วยเนี่ยอ่ะตบ้ามาอสวนตัตติกี้ๆเนี่ยไม่ใช่ดาใบเนี่ยเบิกอ่ะอธิญจีนี่จ้ะดาเนี่ยสับพี่แล้วตะคะตะคะที่ญมาญมาโหญมาก็อธิญจีแล้วพ่อเนี่ยกูล้อกาจีเนี่ยตะชู่ก้องๆด้วยเบิกอ่ะอธิญจีไล่จ้ะไม่สวนหมู่ไม่สวนหมู่ดาอธิญจีโหลโหกาแล้วอธิญจีขันนี่ แต่ถ้าตะชู่ก้องๆจี้เว้ยเบิกอ่ะอธิญจีไล่จ้ะไม่สวนหมู่ไม่สวนหมู่ดาเบิกอ่ะอธิญจีนี่ดาตะแกตัวอธิญจีขันยะได้ดูก็แล้วยะคุยะคุขึ้นมาตูได้สวนน่ะไม่ถูกดาใบแม้โลกาจีหาแล้วอกขันนี่ก็ญาลาไปสรุปสิยปุพพโตอธิญจีจีตัวแล้วเจ้าดิอมตันตริทาผู้ก้องเนี่ยกระเนจ้วยมากะတော့ปรมัตตะสุเรปรมาจีอาจารย์ผู้ยกติ ศีวอัตตะตัมมาทิฏฐิเนี่ยมิจฉาทิฏฐิก็ย่อมเหมือนมิจฉาก็มิจฉาทิฏฐิก็อฉิโลอยู่ท่านมโหฏฐาก็มิจฉาทิฏฐิก็อหุโลอยู่ท่านตัมมาทิฏฐิก็มิจฉาก็มิจฉิอไตเหมือนเลยใต้ก้าวน่ะมโหฏฐาก็มโหฏอไตเหมือนเลยทีนี้ตัมมาทิฏฐิอ่ะบ่ต้องเนี่ยตัดตัวลงสุดแล้วปฐมาลุงเนาะกันเนี่ยกันเนี่ยอโจก็มีเนี่ยกามปกตะตัมมาทิฏฐิ ถ้าโกปั่นอย่างลงอย่างได้ไม่ปั่นนู่นเนาะไม่ปั่นนู่นแต่ก็ดีก็ตะสินแต่เปลี่ยนเนาะโหจ้าได้ฌานโลบ่าโลถ่าไล่บ่าโลวิปัตตนาตัมมาทิฏฐิอนิจจดุขขอนัตตะโหปั่นอ๋อชุอย่างได้วิปัตตนาเนี่ยไอ้นี่ก็ตัดโดวิปัตตนาเนี่ยอโจแม้โพดาฤาก็อโจอย่างดีกว่าดอกวิปัตตนาอ่ะใต้ปั่นโพอุสาโหคู่ดูฤา ไปไปแล้วลักษณะไม่ใช่ตรุไปนาไม่ไปนาတော့ဘုန်းကြီးကမသိဘူးပေါ့လေပိုင်လို့မရဘူးဘာဖြစ်လို့ရောဝိပဿနာပိုင်ရင်ဒီအဝတ်ဒီအစာဒီအနေဒီအရှင်ပြင်းမျိုးမဆင်းရဘူးမဆင်းကောင်းဘူးဝိပဿနာပိုင်ရင်အဲသူတို့ကပြောတယ်ဒါဖရာလက်ထက်တော်တို့ငါဥဒ္ဒါကာတို့သောတာပန်တောင်မှဆင်းနေပြီလေတဲ့ ตรุก็โป้ได้เบ็ดกูอาจารย์นี่จ๋าล่ะกูตะแกเล้ในเบ็ดมาดีโลเตยะยะตั้วลงหมดต้อถั่วไปแล้วยะหันปิจะเบิกขุนนี่ปิจะเอ้อถ้าတော့မမြင်ဘူးวิตาคาဆင်းเนี่ยပြင်เนี่ยตาတွေသမီးတွေမွေးတယ်သောတာပန်ဖြစ်ပြီးပြီဒါဟာတော့သူတို့ကသွားပြီးတော့အဲတာထိုးကြတယ်วิตาคาကတနေ့ကပြောတယ်အမွေရတဲ့တစ်သေးသားတစ်သေးသမီးလို့ပါပဲ ဘာကဘာတသိမ့်ပါရမီဖြည့်လာတဲ့အမျိုးသမီးမျိုးလို့လွယ်လွယ်ကလေးနဲ့ဘုရားစီကတရားအမှုရတာပါအဲ့လိုပုဂ္ဂိုလ်မျိုးကတော့ဒီဖြစ်နိုင်ပါတယ်သူတို့နီးနဲ့သူတို့ခံနဲ့သောတာပန်နဲ့ဖြစ်နိုင်ပါတယ်အာယုံနဲ့ခံစားနိုင်ပါတယ်ဟုတ်ဘုရားလက်ထက်ကပဲတရားတွေရတော့တကယ်တော့ထွက်တော့ထွက်တော့ထွက်ဒီလိုဖြစ်လာကြတယ်တကယ်တော့မထွက်တောင်းလည်းပဲသိခါရှိရှိနဲ့နေလို့ဘယ်လိုလာကြ
ตาอย่างคุณเนี่ยไปบ่ไม่อยากหรอกดีดูด้วยค่ะที่ไม่ไปแล้วหมดดีเฉยเนี่ยนิ้วหนีจักหรอกดีพ้องนี้ด้วยแหละไปบ่ไม่อยากหรอกไม่ไปแล้วหมดที่อสามิวซาพี่รอดีอเนนิ้วหนีจักหรอกไปแล้วสิหิอู้มิ้วก็บ่ไม่ไถ่ผู้ที่อสามิวก็ไม่ซาไถ่ผู้แต่เราบ่ยอมบ่ได้ไม่ได้ผู้ ยังคืออาบะอติงเลยคันเลยถ้าไม่แม้แล้วปะวนญิงก็อธิญีนี่တော့ทุกข์ตัวแรกอธิญีหันตื้อเลยทีแรกก็ทีแรกก็ดีแต่มาอนิจจตุกข์อนัตตามาปายมาบุรุโหลลักษณะตัวเนี่ยเฉยนี่จิ๊ดพ่อนี่ก็ตัวช่วยยะทีนี้อัตตะอัตตะโหลตีมาอนัตตะโหลตีเฮอัตตะก็เวรุดุงโหลสรุป การก็วิริโกวาดีนิวาดีโตเตยังวดีการก็วิริโกตามีนิวาดีโตเตยังวดีโตตุอัตตะสุเรอยาวัตถุดีอยาวัตถุโหลสรว่าไม่ใช่หรอกพุ่นนี่อยาวัตถุโหลเปล่านี่ล่ะโตตุอัตตะสุเรอยาวัตถุดีการก็อยู่อยู่อย่าบ่บอกล่ะเลย ละโยสวัตตะคุกุเปลี่ยนปิสุดีปิสุดันดีเวรโกกังกังสุสุอมยุมยุกุอจุละโยกังบ่ลาเปลี่ยนเลยขันธ์สัง 4 ตยาวดีขันธ์ไอ้หมู่อสุสุไหนมิมิอโลโตไล่ပါสิไหนโนอยาวตุเวดีที่ขันธ์กูเนี่ยมาอัตตะโซเรอกองกะเลสิโกสิมะนี่ก็เนเนเปล่าแกพี่เนาะอัตตะโซเรอกองกะเลหาที่บาตาจะลูမျိုးเนี่ยก็ตะแกกูอกองกะเลสิลุหมด เออเปบ้าโลสิเองไอ้อกองกะเลนี่พ่อยังไอ้ญาติตอมมาสอบไปจ้ะดิอกองกะเลสิกูสิเลยละตุสิกูสิเนี่ยเดี๋ยวอยู่ซะล่ะเนาะอยู่ซะล่ะไอ้อัตตะอกองกะเลหาบะหลอกเนี่ยตัตติสิดงโลตรุก็ตัตติดาวมาจ้ําปั่นท้าจ้ะดิตรุก็สระตามันไม่หอบป่ะกูชี้ปัญญาสิดิก็ชี้ปัญญาสิดิก็ภาวนาบะมาผิดนี่แหละปัญญาสิดิก็ อัตตะโหอิมตะอมุตินท้าจักเลยมะชีเดอัตตะโหอิมตะอมุตินท้าจักเลยการะโกปิเยปิยะบ่บ่ละเลยละโยสวัตตะคุกุเพียงปิสุติปิสุตะลิตัตติตัตติอัตตะเวนะณีดุงโลสรดะหากะเนี่ยจัญญะขัญญะดาဖြစ်တော့ตะเอ่งเนี่ยตะหยอดไม่ตุบะตะชุกะดิหริยะณะลุงหริยะณะลุงมาอัตตะณีเด้ เสวยญเนี่ยชินชินเล็บဖြစ်သွားတယ်တချို့ကအတ္တဆိုတာဒီလိုလုံးပြန်နေလားဒီခန္ဓာကိုကြီးတယ်လောက်အတ္တကြီးတယ်ခန္ဓာကိုသေးတယ်လောက်အတ္တသေးတယ်ဟုတ်တချို့ကလည်းအတ္တဟာဒီဘုန်းနဲ့မှာအကျော်ကြီးသုံးခုရှိတယ်အလဲမှာအဲ့ဒီအကျော်ကြီးရဲ့အကျော်ကြီးများရဲ့အလဲမှာအယောင်အလင်းနဲ့တောက်ပြီးတော့ဒီအတ္တနေတယ် ခန္ဓာကိုယ်ထဲမှာအတ္တကိုအမျိုးမျိုးပြန်ရတယ်နော်အတ္တဆိုတဲ့အကောင်းမဲ့အကောင်းမဲ့အသက်ရှိတဲ့အကောင်းမဲ့အသက်ကောင်းမဲ့ဒီပြောခြင်းပြောဝိညာဉ်ကောင်းမဲ့ပြောခြင်းပြောပမာကလက်ပြားကောင်းမဲ့ပြောခြင်းပြောဒီအတ္တကိုကြံခံထားကြတာအဲ့ဒီအတ္တဟာဘယ်လိုသဘောတူလို့ဆိုတော့မဟုတ်ဘူးနော်မဟုတ်တော့ဘူးတော်တော်ပြောနေကြတာကကာရကောပြုရေပြုရာဘောပေါက်လာလည်းယင် ละยอสวัตตะคุกุเพียงปิสุลีปิสุตะเลอิที่ครูพ่อนี้อตันถั่วไปแล้วเตียฮ้อดาแต่เตียฮ้อผู้วสีกันนึ่งหมู่ตะคุปิสิยาป้อล่ะเด้ไอ้นึ่งหมู่ตะคุปิสิยาป้อล่ะတော့อัตตะกะดิโลฮ้อจินโลดิโลเปียวจินโลที่อตันนี่ถั่วล่ะยะทีတော့ดิบะซะดากะอัตตะบ่ถูกอตันดากะอัตตะบ่ถูก ไอ้อตันถั่วละเอานึกกับอตันนี่ผิดละเอางาတော့อัตตะก็ลุกทาเฮ้อจึงอัตตะวินละอัตตะวินพ่อนี่โตก็
ဟုတ်တာမြတ်စွာဘုရားအတ္တကလုတ်တာမဟုတ်စိတ်ကလုတ်လို့စိတ်ကြောင့်စိတ်တစားရုပ်တွေဖြစ်တယ်အဲ့ဒီစိတ်တစားရုပ်တွေဖြစ်တဲ့နေရာမှာကလို့အတန်တစ်ခုဖြစ်ဖို့ရမယ်ဒီစိတ်တွေအများကြီးဖြစ်သဘောလို့လက်ပြောက်တစ်ချက်ဒီမှာကရေတသိန်းလောက်စိတ်ကဖြစ်တယ်မဟုတ်လားပြီးတော့ကလို့ဆိုတဲ့အတန်ကလည်းလက်ပြောက်တစ်ချက်ဒီမှာတသန်းလောက်ပဲဖြစ်တယ် တော့စိတ်တွေအများကြီးဒီကာသံဖြစ်ပေါ်ရင်စိတ်တွေအများကြီးစိတ်တွေကဘယ်လိုလုပ်တုံးလို့ဆိုတော့စိတ်ကြောင့်ဖြစ်တဲ့ရုပ်တွေအမြတ်ပါခုပထမနားမလည်းလိုက်ကြလို့တံသမုဒ္ဒါနာနံတို့ဟိတ်ချောက်သွားကြောင့်ဖြစ်ကုန်တော့တံသမုဒ္ဒါနာနံမနေ့ကမဲ့ခင်ဖြစ်သွားကြောင့်မဲ့ခင်ရောက်ဖြစ်ကုန်တော့နဲ့ရူပနာစာယုတ်တို့ဤ၎င်းနဲ့ရူပနာစာယုတ်တို့အာ၎င်းနဲ့စိတ်ဖြစ်တဲ့ဖြစ်တဲ့အ
ကိုနေကဟိုကြီးရဲ့အတန်ဖြစ်ဖို့ရန်စိတ်ဖြစ်ရောစိတ်ဖြစ်တဲ့အခါမှာစိတ်ကြောင့်ဖြစ်တဲ့ရုပ်တွေကလည်းစိတ်တစ်ခါဖြစ်ရင်ရုပ်တစ်ခုစိတ်တစ်ခါဖြစ်ရင်ရုပ်တစ်ခုဆိုတော့လက်ကြောင့်တကယ်ဒီမှာဂရိတသိမ်းလောက်ပဲဆိုပါတော့ပေါ့ဖြစ်နေကြတာပဲအဲ့ဒီတော့မှာဒီဝိနည်းမှာဟိုအာကောင်မှာဆိုပါတော့ငကုကပထဝီတတ်တွေရှိတယ် ကံကြောင့်စိတ်ကြောင့်ဥဒုကြောင့်အာဟာရကြောင့်ဆိုတဲ့ပထဝီဓာတ်တွေဖြစ်တယ်။ယခုစိတ်ကြောင့်ဖြစ်တဲ့ရုပ်ထဲမှာပါတဲ့ပထဝီဓာတ်နဲ့ဒီပုတ်တိုက်ကြတယ်။ပုတ်တိုက်ကြတော့အတန်ထွက်လာရော။အတန်ထွက်လာတဲ့အခါမှာဒီပြိကရအတန်မျိုးမထွက်ပဲနဲ့စိတ်အလိုကြဘုန်းကြီးတို့ဝိညာဉ်ရုပ်ဆိုတာရှိတယ်။ဝိညာဉ်ရုပ်ကပဲ့ကိုင်ပြီးတော့ပြေတော့ကဆိုတဲ့အတန်ဖြစ်ဖို့ရ။ ယခုတရားတန်တွေဖြစ်ဖို့ရန်အတန်ကလေးတွေစီကပတ်ကုန်းဖြစ်လာတယ်။အဲ့ဒါဘယ်အတ္တကပါပြုတာမဟုတ်ပါဘူး။စိတ်ကပြုလို့စိတ်တည်းစားရုပ်တွေကြောင့်ဒီအတန်ဖွဲ့ရတာပါလို့ဆိုတော့ပြုသွားတယ်။အတ္တမလိုတော့ဘူး။အဲရှင်ဗုဒ္ဓမြတ်စွာဘုရားမမူခင်ကတော့အတ္တကဒီအတန်တွေဖြစ်အောင်လုပ်လို့အတန်ဖြစ်တယ်ဒီလိုလာတယ်လို့။ကာရကောပြည့်ပြုရာဘောကောင်းလာလျင် လျော်စွာတစ်ခုခုပြင်ပြုစုလီပြုစုတတ်လေ။မဟာဟူပဲအမနာအဟောတင်ထားကြတယ်နော်။ဝေရကောကောင်းကောင်းဆိုးဆိုးအမျိုးမျိုးကိုအကျိုးလျော်ကံပေါ်လာမြန်နေခန်းဆန်လီခန်းဆန်တတ်လေ။အတ္တကောင်းတာဖြစ်ပြမကောင်းတာဖြစ်ပြအတ္တကခံစားတာ။ဟုတ်တယ်။ဝိနည်းမှာအတ္တကောင်လေးကရှိတယ်ကို။အဲဆိုတာတော့ဗောစာရင်တောက်ရင် ဒီတစုံတစ်ခုကြောက်ခဲ့ကြိုက်လိုက်မိတယ်။စားနေတာကအတ္တအလို့အတိုင်းသွားအထက်သွားနဲ့အောက်သွားနဲ့အဲလက်နဲ့အဲဒီအတ္တအလို့အတိုင်းအဲဒီထမင်းလို့ကိုအဲယူပြီးတော့အတ္တအလို့အတိုင်းလက်ကြီးကထမင်းလို့ကိုယူပြီးတော့အဲဘာသာတဲ့ရောက်အောင်အတ္တအလို့အတိုင်းကျင်းတာဒါကကာရကပြုနေတာပြုနေတော့ထမင်းစားလို့ကောင်းလိုက်တာလို့ခံစားတာကဝေဒနာကခံစားတာအဲအတ္တကခံစားတာ အတ္တကအကောင်းတဲ့သူခံစားတယ်အဲ့ဒီစာရင်တော့ရင်းပဲဒီကြောက်ခဲတော့ကမ်းပြီတယ်ဆိုလို့ရှိရင်သွားနေပါလေအနန္နာပါလေအဲ့ဒီဒုက္ခဝေဒနာဖြစ်တဲ့ဥစ္စာကိုတို့ကအတ္တကခံစားတာဒီအတ္တပဲခံစားကြရရှိရင်အတ္တပဲတရားနဲ့တရားရူပါယုံနေပါလေမြင်လို့အဲတဲကောင်းမှလားတဲလှပါလားစာရနေတာအတ္တကပါရတာသူတို့ကအဲအယုတ်ဆုံးဆုံးကြီးမြင်လို့မို့အဲ့ဒီအာမထလိုက်တာဘယ်နဲ့ညနေအချင်းစိတ်ပြက်တယ်အဲ့ဒါ
ဖျားပွင့်လာလို့ပါဖျားပွင့်လာလို့ပါဖျားမပွင့်ခင်ကတော့အင်းမတန့်ပညာရှိတွေဟာဒီဝေဒနာမရှိပါဘူးအတ္တခံစားတယ်ပဲကာရကောဝေဒကောသာမိသာမိခန္ဓာအိမ်ဆိုင်သမ्या၌ပိုင်သဥ္စီအရှင်သခင်ကြီးတွေဒီခန္ဓာအိမ်နဲ့ဆိုင်တာကတော့သူပဲအတ္တကဥ္စုနေတယ်ဒီခန္ဓာအိမ်တစ်ခုလုံးကိုအတ္တကဥ္စုနေတယ်ဘုန်းကြီးတို့တရားတော်ကအတ္တမရှိဘူးဆိုတော့မဥ္စုနိုင်ဘူးဒီခန္ဓာကိုယ်ကြီးဖြစ
Ome, Name, Vime, Osone, Adam, she, who? Okay, Adagada, Kanago, Osone, no, she, Buddha, Yasaga, it is when I'm there, come up. Rubang, break away, Anada. Wirana, break away, Anada. Dina, break away, Anada. Akono, Adam, how could he hold on with that? Who says I don't break away, Ada, other way that? Yoga, Ada, solo, she, and there. Nai dan rubang abadaya tamo diya diyo ji bhema Majama maade lu pshinnai ma leere Adaga dupai na maula leere Dupai na leere duga majama ma jinnama maho pene Tiro diyo ji ya du alo adai majama ma ma pshifu Janya ma ma da la baba wawa chubyu Talo ji pshinma bore Adaga ma si lomu majama ma le pshiyare Benjyo nyo pinchao chao le pshiyare Tu alo adai ba ma ma pshinnai ba u ก็อโลดั้งแลไม่ขึ้นနိုင်ပါဘူးအကြောင်းအားလျော်စွာဖြစ်ရတာပါလို့သာမီခန္ဓာအိမ်ဆိုင်သမ्या၌ပိုင်သာဩစီအရှင်းသခင်ကြီးပေသည်ဘယ်လောက်မှမပိုင်လို့ဦးနေပြီလေပိုင်လေလဲဆိုသည်ဘယ်နဲ့လို့ပြီတော့အိုခံရတယ်ပိုင်လေလဲဆိုသည်ဘယ်နဲ့ကြောင့်ဒုက္ခတွေအနာရောဂါတွေအဖြစ်ခံရတယ်အတ္တမဟုတ်လို့ပေါ့အတ္တမရှိလို့ပေါ့လို့သုဒ္ဓမြတ်စွာဘုရားဘုရားပြန်ပြီးတော့ရှင်းရပါတယ် นิวาดีห้องขันธ์อิงเป็ดที่ฉิ่งเวขันธ์อิงเป็ดเปี้ยงงาผิดอยู่สนิมมะกวยอติเลละเยตะกะเดมีอเมติรอตะโบบีดีอะห้องขันธ์อิงขันธ์อิงเวเอ้ยฉิ่งกะอัตตะขันธ์อิงห้องนี้อูรอตัวนี้ไม่อ้ออ้อนอกก็ไม่เปล่าขันธ์อิงห้องนี้อูรอเป็ดดอขันธ์อิงอติเปี้ยงกว่าเดดีจ้ะรอกั้นจ่องเปี้ยงดาดี อัตตะปิゅเรกันยอกขันธ์อิงอกงสุยะอัตตะก็ญาณดองยะโลสิยขันธ์อิงก็จมะขันธ์อิงกูยะอัตตะก็กุตุก้อมุติเนี่ยเมียปิゅโลสิยขันธ์อิงก็นักขันธ์อิงโลตะละปะปะลุขันธ์อิงโลยะอัตตะก็อกุตุฤเนี่ยณีโลสิยเนี่ยไม่แยกขันธ์อิงไปตาขันธ์อิงตริษังขันธ์อิงตะโลยะอัตตะปิゅเรกันอันใดเนี่ยขันธ์อิงโลยะเด้ดีขันธ์อิงอหงดี เปลี่ยนฉิ่งยะจะโลสิยขันธ์อิงอติเปียงปิ๊ดอัตตะติเด้ตรุหะเนี่ยตรุก็ชื่นไล่ตาติโหก้านจ่องเนาะขันธ์อิงอัตตะปิゅเรก้านจ่องเนาะขันธ์อิงอกงสุยะเด้เอ้โหขันธ์อิงเสร็จตาก็တော့ဒီอัตตะก็เสร็จตัวล่ะရှင်းလို့ရှင်းအောင်လဲရှင်းပညာရှိတွေလိုက်ကြရတော့ပါတယ်တော့ပါတယ်ဘုန်းကြီးတို့ဗုဒ္ဓမြတ်စွာပွင့်တော်မူတဲ့အခါကြတော့อัตตะမရှိဘူးဒါဖြင့်ခန္ဓာအိမ်တစ်ခု เป็นโลกอย่างนั้นการย่องอย่างนี้เพราะโลกเปลี่ยนลงยุคนั้นนี่ก็ผิดๆผิดๆผิดๆนี่ได้องค์สาเด้ที่บอกว่าก็ตีတော့ผู้บอกว่าก็เนี่ยลุกพี่တော့เปลี่ยนลงอะดิปฏิบัติน่ะใต้ชุบตัวเด้พ่อนี่ดูทานาတော့มาก็ตอนเนี่ยไม่ชินอยู่ยกแก่นี่ไม่หุล่ะยุคนั้นอสินมากันนาเองนี่คันนาเนี่ยยุคนั้นอสินมากันเนี่ยตัดติดิปานี่เด้นี่ก็นี่จ้าတော့ การอายุผิดๆการอยู่ตรงนั้นช่วยเลยได้อายุด้วยผิดๆนอกย่อมแม้บวชก็อายุผิดๆชินลาบาได้ไอ้ที่ชินลาได้อายุนี้ซ้วยไปแล้วยะคุบวชมาอยู่ได้กังก็ผิดสิชีรงก็อยู่ได้กังก็ผิดสิอโจเป้ลงอยู่นั่นเนี่ยบวชเนี่ยมาย่าบาได้ไอ้นี้เนี่ยกั้นย่อมไปเปลี่ยนย่าบาได้รู้เปล่าเด้ถ้าเพียงโซว่าได้บวชนี้บรรณะลงไปแล้วเปลี่ยนไหนลงรู้สึก อวิชชาก็พุ่งทาเลยตนาก็เลยอหังขันธ์อกုံลงซ้นหย่าတော့มั้ยဆိုရင်อติขันธ์กูညွတ်နေတာပဲညွတ်နေတော့ကမကောင်းတဲ့အာယုံကြီးကိုထင်းလာပြီမဲ့သူဆွဲเสียဖမ်းเสียမရှိတော့ဟိုရင်နဲ့နေရာကပေါ်လာတော့မိချောင်းကြီးပြီမဲ့ဆွဲတယ်လို့ပဲသူ့မလဲပဲဆွဲเสียအာယုံတစ်ခုခုရလို့ရှိရင်ဆွဲတာပဲငရဲအာယုံပေါ်လာလဲဆွဲတာပဲငရဲကိုယောက်သွားတာပဲဒါကြောင့်ဒီဘဝကသေလို့ကိုယ်ဘဝကိုအတ္တရောက်နာမဟုတ်
ကာရတောဝိရဂောသာမိနိဝါတိသောတယံဝတိတယံဝတိခန္ဓာအေဟုအစုစုနိုင်တခုမကြံစီမံကွယ်ဝေမိမိနှစ်ဆိုင်စနစ်ကြောင်လိုက်ပါစေနိုင်တဲ့သဘောဝေကြီးခန္ဓာအိမ်မှာသူ့လိုလိုက်ဒီအိမ်ကိုပိုင်နေဆိုရင်ဒီလူအလို့အတိုင်းဒီအိမ်ဟာဖြစ်ရမယ်ပြင်းပြင်းထန်ထန်ဖြစ်မယ်အဲဒီအိမ်ကိုရောက်နေကြအောင်အဲ့ဒါလို့ပြောတယ်
ဒီကံအိမ်အတ္တကပိုင်းနေတာဖြစ်တော့ခန္ဓာအိမ်ကိုအကုန်လုံးပြောသွားလိုက်အတ္တကထိုင်တာဟိုဈေးသွားရစီတယ်အတ္တကသွားရစီတယ်လို့သူကပြောတာသွားလိုက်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 ဒီယုတ်ခန္ဓာကြီးကဈေးကိုရောက်သွားရတယ်အတ္တလို့တဲ့သမေသာတယ်ဘုရားသာအတ္တသာသမေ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 သာဝေယံလက်တွေပါတယ်အကုန်လုံးလှုပ်ရောက်ပြီးတော့ပါဇတ်တွေပါတယ်သွားတွေပါတယ်သိခဲပြီးတော့နေရတယ်အတ္တလို့တဲ့ ဒီဘယ်နဲ့ဘယ်အောင်မြင်လို့ချစ်ကြတယ်အတ္တကချစ်တာကြိုက်ကြတယ်အတ္တကကြိုက်တာခံစားကြတယ်အတ္တခံစားတာသူတို့ကဒီကမဟုတ်ယုံနံယုံနံယုံနံစိတ်ကြောင့်ဖြစ်တဲ့စိတ်တရားယုံဖြစ်လို့မို့မြင်လားဒီထေတုပစ္စည်းကလုံးကလေးကပဲဒီလောဘဟိတ်နဲ့အာယုန်တစ်ခုကိုစိုက်နေလို့ရှိရင်အာယုန်တစ်ခုကိုချစ်ကြည့်နေကြည့်နေလို့ရှိရင်စိတ်တရားယုံတွေကလည်းပဲဒီအတိုင်းလိုက်ပြီးတော့ ဒီအာယုံမှာရောက်နေပါတယ်ဒီအာယုံနဲ့ဆိုင်းနေပါတယ်မုန်းလို့ရှိရင်လည်းပဲအဲဒီဒေါသကြောင့်မုန်းလို့ရှိရင်ရှင်မောရှင်မဆိတ်တွေကဒီအာယုံကိုမုန်းနေတာပဲအဲစိတ်တရားယုတ်ကကြည့်တဲ့အမြင်မျိုးရောက်တော့လည်းမုန်းကြည့်ကြည့်တာပဲဘုန်းကြီးတို့ကအတ္တမပါဘူးဒီစိတ်စရတဲ့ယုတ်တရားတွေကြည့်ပဲသလိုဖြစ်နေတယ်နားလည်လို့ပြီနော်အတ္တကိုဇီဝအတ္တခေါ်တယ်အသက်ကောင်အတ္တလို့ခေါ်တယ် ပမာကလက်ပြားလို့ခေါ်တဲ့ဝိညာဉ်ကောင်းလို့ခေါ်တဲ့အဲ့ဒီအတ္တမရှိဘူးလို့ဘုရားမြတ်စွာကအကုန်လုံးရှင်းပြီးတော့ဟောတော်မူပါတယ်။သဘောအလုံးစုံသောတတ္တဝါကုသမြသည်ယတ္တအခြင်းအတ္တဆိုတဲ့အကောင်ထဲဤဝတိနာအစွမ်းတတ္တိကြောင့်ဟောဒီထိုဤယမှုကိုစီပြုရေယခုအနေဖြစ်ပြီး၍နေနိုင်ပေ၏။သောအတ္တသို့အတ္တသည် ကာရကောပြုရေပြုရာပေါ်ပေါက်လာလျင်လျော်စွာတခုစွာတခုကိုပြင်ပြုစုလေးပြုစုတတ်လေ၏ဝေဒကောကောင်းကောင်းဆိုးဆိုးအမျိုးမျိုးကိုအကျိုးလျော်ကံပေါ်လာပြန်နှင့်ခံစံလေးခံစံတတ်လေ၏။တာမီခန္ဓာအိမ်ဆိုင်သမျှ၌ပိုင်သဥစီအရှင်သခင်ကြီးပေသည်။ဒီဝတိဟောကန္နာအိမ်ပြည့်သည့်ချိန်ဝဲခန္ဓာအိမ်အပိလေ၏အမြဲတည်သောသဘောပေသည်။ တရားဝတိတရားဝတိခန္ဓာအိမ်ဟုအစွစုနိုင်တခုမကြံစီမံခွဲဝေမိမိနှိမ့်ချိုက်စနိကယံလိုက်ပါစေနိုင်တဲ့သဘောဝေဒီတော့အမှန်တမ်းပြောထားကြတာ။တာမန်ပုဂ္ဂိုလ်တွေမဟုတ်ဘူးနော်။ဘုန်းကြီးတို့ကျမ်းစာကလည်းသိတယ်။တကယ့်ပညာရှိတယ်။တကယ့်လူပညာရှိုံနဲ့မကဘူး။တချို့ဇာပညာကိုရတယ်။ဒီဇာပညာရတဲ့ပုဂ္ဂိုလ်တွေကလက်သမ်းမိကံပြီးတော့သွားလို့အတ္တရှိတယ်အတ္တရှိတယ်အတ္တရှိတယ်။ လက်နမိကံလာခဲ့လို့ထာဝရဘုရားရှိတယ်ဖန်ဆင်းတဲ့သူရှိတယ်အဲ့လိုဖြစ်လာခဲ့တာအမတန်မှဘုရားကိုကျေးဇူးတင်စရာအကောင်းတယ်ဘုရားကွယ်လာတော့မှမရှိတာကိုမရှိလို့သိကြတယ်ရှိတာကိုရှိလို့သိကြတယ်သိလို့ဘုဒ္ဓမြတ်စွာရဲ့တရားတော်အဆက်ဆက်နဲ့ယဟန်တော်တွေဘုရားလက်ထက်ကအဲဘိက္ခုတွေကလည်းဘိက္ခုတွေဟောလို့အမတန်အမြင်ကျဲတဲ့ဘိက္ခုတွေကဘိက္ခုနီတွေဟောလို့ဘိက္ခုနီတွေကလည်းဘိက္ခုနီတွေ
ตีละอฉีกันน่ะไม่ตันตองเลยพ่อนี่โดลูซุพ่อนี่โดเนี่ยยะหันปังกะโดเนี่ยตีละอฉีกันไม่ก้าวหรอกตาพี่โดดิลูเรกันฮาบาตีละโดปอบอกะเลไก่ตะมาโดละเอ้าหลอกเนี่ยเปกะมาเลยงาบาตีละอะเปญอินทรีโกสร้างซี้เดสัตว์ทุ่งตะเรเนี่ยญัสิเนี่ยเน้นโลชิยินโลละไม่ผิดโทษะไม่ผิดสร้างซี้โล ตอดากานะสิวากายะเนี่ยผิดหรือสิยินโลภะไม่ผิดโทสะไม่ผิดส่องซี้หลุโลภะโทสะไม่ตุบออกไถฉันหลุตะโลลุยะตาอย่างพุ่นนี่ก็ตาอย่างเอาไม่รู้จักบาเนี่ยตาอย่างองค์สาระตอกฐานนี้ก็ไม่รู้จักบาเนี่ยอมุเนมณีจักบาเนี่ยโอ้อสาระตันชิ้นยังไม่ได้ตอบาเดตาอย่างไม่รู้จักบาเนี่ยบ่รู้โลภะขึ้นนี่บิโลภะขึ้นนี่โดยชิ้นเตียะเนี่ยอมตะมะตั้งนี่บาเดได้อย่างมุหลุจำมายีหลอกเนี่ยตันชิ้นยังไม่ได้หลอกเนี่ยพุ่นจะซะจะซ้ํามา เอ็มดานี่อมอเปลี่ยนพี่တော့မပြင်လိုက်ကြစမ်းပါနဲ့တရားလုံးကြီးရင်ပေါ့လေသူတော်ကောင်းဖြစ်ခြင်းအဲ့လိုခေါင်းကြီးကပြောနေတာအခေါင်းကြီးကဒီစိတ်ကူးနဲ့ပြောနေတာမဟုတ်ဘူးတရားကပိတာဆုံးလို့ပြောနေတာအဲ့ဟိုတုန်းကဘိက္ခုတွေဘိက္ခုနီတွေကဒီသီလသိမ့်လို့ဒီသူတော်ကောင်းဆိုလို့ရှိရင်သီလသိမ့်လို့ယခုသူတော်ကောင်းတို့အခေါ်ခံတယ်အာဘအသိမ့်အာဘအသိမ့်ခံတယ်ခေါင်းကြီးဝေးပါတယ်အဲ့ဒီအာ
ဝိပါဒဝိပါဒအဝေးကြီးအဝေးကြီးအဝေးကြီးဒီတော့ကဘုန်းကြီးကဒီခုလူတွေဆိုတာတော့တရားဓမ္မတွေငါးပါးသီလလုံးကြဆမ်းပါအဲ့ဒီအတ္တမဝင်ညောင်းနဲ့ဆက်တဲ့သီလကိုစစ်စစ်အောင်ရောင်းရွယ်ကြဆမ်းပါပြောနေတယ်ဒါပြီးတော့အထက်တက်ဖို့ရန်ကသူမပါရင်မဖြစ်လို့ပါဒီဥပ္ပဒိပါရိသောင်းပြီးတော့ဥပ္ပယက်ရှိဆောင်လို့ရှိရင်လောဘဒေါသမဖြစ်အောင်ထိန်းပြီးတော့အိန္ဒြိယသံဝရသီလပါထိန်းကြဆမ်း
ตั้งแต่เราสึกบ่มาทิ้งโลชิยเนี่ยเตยะไม่อยากหรอกอู้ตาจังหมดโลไม่ได้ตรงนั้นเลยไอ้นริยะตังวรติละตังอ๋อติละนี้แหละสิ้นเจลุอียกแผ่นนําเบลุคว่ําละยินเบสุละโดดาบังဖြစ်ပါบีโลไม่นี่ก็ပြောแก่ได้หมูล่ะဖြစ်ပါบ่ติละก็สิ้นเจนี่เป็นเป็นมาอเปจะมะเลยเตยะก็ละยมพระตองเนี่ยไม่ใช่อยู่แผ่นนําเบสิอนิจจาทุกข์จี้เบอัตตะเลยไม่ใช่ถ้าได้ดีนี่ดิ เออสุขะโดดาบังဖြစ်တာပေါ့အပေပဲမှာကြတော့မလဲယခုလူတွေရောဘုန်းကြီးတွေရောခက်နေတာကအင်္ဂရိယတောင်ဝရတိလာလဲခက်တယ်ဒီရိုးရိုးတိလာလဲဘုန်းကြီးတွေမှာခက်တယ်အဲ့တော့ကြောင့်ဒီတရားတွေသိရတဲ့တရားမပေါက်ဖဲနဲ့ဘုမို့ဒေဂာနိကိုစိတ်မရှင်းပဲနဲ့တလူသိသွားကြရတယ်ငါလည်းသိခြင်းနဲ့เนาะပြီးတော့ရှေးကဒီဖျားလက်တက်ကဘိက္ခုဘိက္ခုကြီးတွေတရားရတယ်ဆိုတဲ့ဥစ္စာတရားဟောတဲ့ပုဂ္ဂိုလ်တွေ
ဒုက္ခအနတ္တတွေပြီးပြီးသားသားပြောလို့ရတယ်အနတ္တတောင်မှအတ္တမဟုတ်ဘူးလို့ပြောရရင်မပြောနဲ့တော့တပည့်ဟာတွေသိရှင်းတာပဲအဲ့ဒီအတ္တမှာသူတို့ကဒီလစဉ်းစဉ်းကြဲကြဲနဲ့တကယ်လည်းမဖြစ်လို့ခြင်းနဲ့ဆိုလို့ရှိရင်ကြာကိုဟိုရပါတယ်ဟောပြီးရင်ကိုရပါတယ်တန်းနဲ့စပ်ပြီးတော့ဘုန်းကြီးနန္တကောဝါဒတုတ်ကိုခင်ဗျပြောမယ်လေဒုက္ခခြင်းရောစရာလဲကောင်းတယ်စဉ်းစားစရာလဲကောင်းတယ်တခါတ
ตรุตากิเวมนมีงายาเบกุณีลุล่ะတော့ตากิเวมนมีงายาကเบกุณีลุล่ะတဲ့အခါမှာတရားဟောဖို့လို့နေပြီမြတ်စွာဘုရားတရားဟောတော်မူပါလို့ပြောက်တယ်မြတ်စွာဘုရားကကောင်းပြီเบกุณีများကိုတလက်စီဩဝါဒပေးရမယ်လို့ဒီဩဝါဒပေးစွန့်နိုင်တဲ့အသက်ဒီ 40 ချုပ် ဤလေသာကံကုန်နေပါလေထိမ့်နိုင်သိမ့်တိုင်းတချို့လည်းယဟန္တာတွေတဲ့လို့ပုဂ္ဂိုလ်တွေကိုဘိက္ခုနီများဩဝါဒပေးရမယ်လို့သမိတ်တော်ရှိဘုဒ္ဓမြတ်စွာကအရှိကြီးမြင်တော်မူလိုက်တာမပြောနဲ့အမိတ်တော်ရှိတော့ယဟန္တာတွေအစဉ်တိုင်းဘုဒ္ဓဘာအလှည့်ဟိုနေ့ဤတဘာအလှည့်ဒီနေ့တမန်ဩဝါဒပေးကြရတယ်ဒီဘိက္ခုနီ 900 ရှင်နန္ဒကလားသူ့အလှည့်ရောက်ပြီဆိုတော့တတိတော်ကိစ္စကလေးအလုတ်ကလည်းကိုယ့်ဟာကိုယ်ကြာတော့ရတာပေါ့ဆွေကိစ္စကလေးရှိနေလို့အရှင်ဘုရားတတိတော်ကူစားဘာကိုယ်နေဆံမှာကိုတော့ဟောကြရတယ်ဒီလိုနဲ့ပဲနဲ့နဲ့ကလေးနှောင်းလာခဲ့ဒီတော့ဒီအရှင်အာနန္ဒကအာနန္ဒဘိက္ခုနီများဩဝါဒပေးကြရင်ကနေ့ဘာလို့အလှည့်ဒုံးမြတ်စွာဘုရားကတော့သိလေပဲ สังฆะเลสสายะเอาไปတော့ไม่ได้ดิกระนี้ศีลนันตกะเนี่ยแหละเสียศีลอนันตนันตกะก็ตู้แห่จักเลยตู้ก็ไม่ปี้ตุนญาติโกษาตั่วลบไปတော့นี่บาเดยัสสาพยาก็ก็ยืนน้อมหมดแล้วดิศีลนันตกะไม่ปี้ดากันแหละที่เบิกขุนี 900 อันนั้นน่ะก็ก็เลยยะหันน่ะขึ้นไปได้ยะหันน่ะขึ้นไปมั้ยตัวอะไรอภิญญ์นี่บาได้อย่างยะชีรองน้องนี่เดติตัวก็เบิกขุนีมานี่เนี่ยเย็นๆนี่เตยาสกะเปียวอ้อว่าดาไปนี่รู้สิเห็นตุหลู่อภิญญ์ยะได้ผู้นี่ก็นั่นดิอุนันตกะตุอุษาฤเนี่ยกระเด็ดเนาะไม่รู้ๆๆนี่เลยเนาะง่าผมเปียวอย่าไปขึ้นเลยเลยนะตุอุษาฤ ကိုယ်တော့ကသူ့မမမိတ်တယ်ကျေသူလည်းသူကရောရောနှောနှောနဲ့အဲဩဝါဒပေးနေတယ်လို့ငါပြောစရာဖြစ်နေရောမဲတဲ့ယဟန္တာမဲရှက်တာတော့မဟုတ်ဘူးရှောင်းနေတော့
ရှက်တယ်လို့တော့မဟုတ်ဘူးတင်တယ်အပြည့်လို့ဆိုတော့ယဟန္တာဆက်မှာမဟုတ်ရှက်ဆိုတာဟိဟိရီတို့ဝတ္တပါတို့ဆိုတဲ့ဥစ္စာကအကုသို့မှရှက်ရတာအကုသို့ဖြစ်မဲ့နေရာမှာသာရှက်ရတာယခုဗမာလူမျိုးကအကုသို့မဟုတ်တဲ့နေရာရှက်နေတာကအလွယ်ရှက်ဘုန်းကြီးကတော့အကုသို့မဟုတ်တဲ့နေရာရှက်ပါဘူးအကုသို့နည်းနည်းပါးပါးဖြစ်တာတော့ဟိုဒီအကုသို့လူတိုင်းဖြစ်နေတဲ့ဥစ္စာရှက်ပါဘူးဘုန်းကြီးက အဲ့ဒါကြောင့်ဘုန်းကြီးနဲ့လူတွေနဲ့ရောဘုန်းကြီးတွေနဲ့ရောတခါတခါဂလန့်ကြကြနေတာရှက်ပါဘူးဘုန်းကြီးကလောကကြီးဘယ်လိုဆိုတာဘုန်းကြီးတည်တာလဲရှက်ပါဘူးအဲ့တော့ရှင်းအရှင်းနန္ဒကကမရှက်ပါဘူးတအကုသို့မှမဟုတ်ဖ ೇನೆ ဒါနဲ့ဘုဒ္ဓညာစာကဟောဝိကုဏီညာဩဝါဒပေးတဲ့ရဟန်းတွေကကိုယ်စားမထက်ရဘူးကိုယ်လည်းကိုယ်သွားရမယ်ဘုဒ္ဓညာစာကပြညတ်တော်ပူဇော်ရင်ရှင်နန္ဒကအခက်တော့ကျုံသွားတယ်ဒါနဲ့ရှင်နန္ဒကအလှည့်ကြတော့ကြွရရဲ့ဝိကုဏီမတွေကလေ ရှင်နန္ဒကကြွလာတဲ့ဆိုရှင်လို့ဓတ်ကဓတ်ကဓတ်ကတော်ရင်ဘုန်းကြီးတွေလာတော့ငါကတော့အရင်မရှိပါဘူးဘုရားတိုင်းနာပြီးတော့ဘုရားတိုင်းဖြစ်ရတာပဲရှင်နန္ဒကကြွလာတယ်ဆိုတော့ရှင်လို့နေတယ်ဒါနဲ့ချီဆင်းဖို့ရန်ရေခတ်တဲ့သူကခတ်ချီဆင်းဖို့နေရာထားလုပ်တဲ့သူကလုပ်တယ်ရှင်လို့ပြောလို့ဘေးကုဏီမှာဓတ်ဓတ်ဓတ်ဒီကုဏီကပြီးလုံးတော့ဒါကြောင့်ကုဏီကမချက်တာဓတ်တည်းတော့ဆမ်းတယ
อะเสียงเมฆิยะสุดาพุทธะเนี่ยสว่าเยตะบิดเนี่ยอยู่ภิรณัตตะไล่นะคณีตวายนอกกันไล่ล่ะတော့ตะเนียจ้ะတော့ဥญญีนี่ก็ไม่ล่ะตัวจี้ภิรอ้าตะยาอัตถุไม่ต้องมาล่ะเออยัสสวะเตยะเอตะบิดโดดีมาเตยะอัตถุนี่เตยะนี่เตยะยัสสวะเตยะตะบิดยัสสวะเตยะอยู่โดมาเตยะขัดดาขัดดากะพะยาก็ต้องมาสิล่ะ ยัสสวะพะยะตะบิดอยู่โรงมาพะยะตะบิดอตะมาเตยะอัธุเปียนนั่นแหละก็นั่นน่ะก็มีกิยานั่นก็เตยอกแท้งาตะบ้าเนี่ยอ่ายัสสวะพะยะก็เตยปอกปี้ละพะยะตะบิดอก็เตยไม่อยากดิอัธุเปียนเลยพะยะงาตะบ้าเนี่ยเลยสุแล้วไม่ชอบรู้ดิล่ะแกยิ้มแฟอยู่แค่สุแล้วยัสสวะพะยะตะบิดอยัสสวะพะยะอยู่ภิรจั่วอ่ะเมกิยาอุเมกิยาก็ไอ้นี่แท้วนภิรตัวก็เตยอัธุเหมือนโตไถไล่ ไถไล่တော့တရားမထင်ပါဘူးရှင်မင်းစိတ်ပေါက်လာထိုင်လာတော့တကယ်တရားထိုင်တာပါတကယ်လူလူချင်းချင်းတရားထိုင်မရှင်မင်းစိတ်ပေါက်ပြီးတော့မောမောမိတ်ကနေအချွေရန်နေနဲ့သူကအဲစီးနေနဲ့ခံရတာဘာလဲငါဘာဖြစ်တာလဲငါတရားထိုင်လာခုတာထထိုင်မရဘူးရှင်မင်းရောဖြစ်နေလို့တတ်တာဒါနဲ့မဖြစ်ဘူးငါဒီနေလို့တော့မဖြစ်ဘူးငါအကုသို့တွေဖြစ်နေတော့မှာပဲ ရှင်မင်းပြတ်ပြီးတော့တရားရနေတာကိုမမမိတ်တာအချွေရနေနဲ့သူစီးစိန်နဲ့နေတာလို့ဒါနဲ့မဖြစ်ချီဘူးဖြစ်ချီဘူးဆိုပြီးတော့သူကတော့မှတရားထင်ရတာထားပြီးတော့ဘုရားအမိလိုက်တယ်ညဆော့ဘုရားကလည်းဒီလိုဖြစ်လိမ့်လို့ဆိုတာသိဒီလိုဖြစ်ရင်ငါဘုရားတပါးတည်းလို့ဆိုတော့သူငဲ့ပြီးတော့မြန်မြန်လိုက်လာလိမ့်မယ်နှမလို့ရှိရင်သူရှက်ဖို့ရှက်ကြံဖြစ်ပြီးတော့ငါဘုရားနောက်လိုက်လာမှာမဟုတ်ဘူးအဲ့လ
ဒီနေရာမှာသူထိနှံဆောင်မှုတယ်တက်ကတက်ကဘောက်ပြာနေမှမသိဘူးအဲ့ဒီတက်သူ့မှာရှင်မြင်စိတ်တော့လာတယ်တက်ကြောင့်ဒေါကကြီးတက်တယ်စိတ်ပြီးတော့ဆန့်ကျင်တာပဲဒီတက်တွေဒါဘုန်းကြီးကအဲမန်ဟာတော်တွေမကောင်းနဲ့သူတို့နေခြင်းမှာကောင်းကောင်းနေခြင်းမှာလားတက်ဘုန်းကြီးကပြီးတယ်လေအမနာနေခြင်းလို့တက်ရှိလာလို့ရှိရင်ဒီသံဃာတော်တွေလာလိမ့်မယ်ကောင်းကောင်းနေရောမယ်ဆုံးပါမယ် ဒီလိုဓက်ကံမရှိတဲ့သူတွေမလားနဲ့မလားနဲ့မလားနဲ့သူတို့ကပဲတရားဓမ္မတွေလို့ပဲအမတန်ကြီးရင်းနေနေညီညွတ်တဲ့သူတွေလည်းရှိဓက်ကံနဲ့လားနတ်ဆုံးပါမယ်ဘုန်းကြီးတို့ကတော့သိတာကအဲ့ဒါလို့သိနေတာဆိုဒါနဲ့ခုနကဟိုရှင်သန္တကရောက်လာတော့ဘိက္ခုနီတွေရှင်နေတဲ့ဥစ္စာက
ซีดงเรยาเปียวๆตาตาเนี่ยหนีพี่တော့ม้มมาไม่ตาอชวยยังขึ้นเนี่ยหนีลาจ๋าพี่တော့เอ้ยจับป่ะดิบวชมันไม่ถูกหรอกดิบวชมาตรุเรายอกญาติเนี่ยตรุเนี่ยยอกญาติก็ยังหันพี่တော့ตรุเนี่ยไปปุ๋ยลงลาจ๋าป่ะดิชินันตกะน่ะไม่ใช่หรอกตาแล้วอชินันตกะจั่วลาเลยส่วนชิดะอะเลยเหรอล่ะชวนเปียวอะหลุอะหลุง้าหยาดล่ะดิชินันตกะก็เลยเตียก็ต้องไล่ตากะတော့ไม่เปียวเลย ตัวชินันตกะเตยนายาတော့มั้ยส่วนเยแม้วงบาลูกจั่วล่ะพี่တော့อะหลุชีบาเสิบิไทนี่ลูกเอกระโดดพี่တော့ชินันชินันตกะไม่หนอมูเดสกะก็ไล่จ้ะโหตะนี้เตยเข้ามากันนี่เปียงๆพี่တော့มีเนี่ยนี้เนี่ยห่อมั้ยเนาะมีมั้ยนี่มีเนี่ยอคันมา มติเหมติบาบูลุเนาะชิชิ่งชอบอย่างมั้ยตะน้ําไม่เลยบาบูตันเนี่ยผิดนี่เลยสรุปสิเลยตันเนี่ยผิดนี่บาเลยลูกถ้าไม่อย่างเนาะทีที่ซะไรก็ไม่ก้าวมุล่ะแต่ทีนี้เราดอกๆพ่อบ้างมั้ยไม่รู้มีมั้ยไอ้นี่มีได้กันมาไม่ติเหมติกูลูกชอบป่ะติเหติได้ลูกติได้ไอ้ไฉบาจมพระตันเนี่ยผิดลูกสิท่านมีบาเนาะ เอตเกณฑ์นะพี่มยัมปันเตเอยัตตะนันตกะตะอัตตมนาอภิรัตตาญาโนเอโยนันตโกปวารีติอศีพยาก็ตะบี้ดุดุดุโนไม่นานแน่กูเว้ยตะบี้ดุดุวนตาไล่ตาพยาเด้วนตาไล่ตาเด้ตะบี้ดุดุอึนตะวนหยอดบาเด้เกเอาดิชื่อตรงน่ะเบกุณีดิกูเบกุเมียก็ 2 มะขอเด้ ที่ทุ่งน่ะปกิณียอนมะรุเสกุเสกุปะทาระติเนสังวาเนสะหุทิญญะตะโลอะเนสังวาอะเนสะหุทิญญะตะโลที่ญัสสิเนี่ยมาดิที่ปัญญายิงอยิ่ฉินเนี่ยเนี่ยมาอะเลก็ปะทาระဆိုတဲ့အကြည့်တတ်ရှိတယ်ဒါတော့ဒီမို့လို့ပြောနေရတာသူတို့နားလည်ပြီးသားလေ ไอ้นี่ปะทะระဆိုတဲ့အကြည့်တတ်ဟာခွန်ကြီးတို့စဉ်းစားကြည့်လိုက်စမ်းဒီလက်ဖြောက်တစ်ချက်ဒီမှာဒီစိတ်ပေါင်းကလေးတစ်ပိန်ဖြစ်တယ်လို့ပဲဒီယုတ်တွေကလည်းပဲကလေးသုံးပုံများစွာဖြစ်နေအဟောင်းဖြစ်ပြီးပြက်အစ်စ်ဖြစ်ဒီနာကယုတ်ကဖြစ်ပြက်ပုံနာကယုတ်ကဖြစ်ပြီးတော့ဒီနေပုံနာကယုတ်ကဖြစ်ပြီးဒီနာကရှေ့နှံတော်တော်ရောက် เออโคนะกะยุคกะผิดปีตีรากะชุกขันนี่เอ้อดิสัตตุปะทาระเเละมาเออดิคุณน่ะมัจฉิเเละมาสัตตุปะทาระอะเมียตะชุกะผิดสะตะชุกะผิดปีเนเนจาตะชุกะผิดปีดอรอจาตะชุกะผิดปีไตจาตะชุกะผิดปีชุกขันนี่ตะชุกะผิดปีชุกเนเอ้อดิสัตตุปะทาระดิมัจฉิเเละมาอะเมียยิชิเเละเอ้อล่ะโหอะดิน่าวดอตอนะปะทาระเเละน้าเเละมาอะเมียยิชิเเละตี้บ่าเนาะ ဖြစ်ခါစဖြစ်ပြီးခါစဖြစ်ပြီးအတောကြာဖြစ်ပြီးချုပ်ခံနေဖြစ်ပြီးချုပ်နေအဲ့ဒါလိုအများကြီးရှိနေတယ်ဆိုတဲ့ဥစ္စာကိုမှတ်တာပါနော်စကုပ္ပတာရယုကလတွေသောတာပတာရယုကလတွေဘယ်လိုမှတ်တာပါနော်သူတို့ကဒါကိုသိပြီးသားဒီတရားကောင်းတဲ့လက္ခဏာကခန္ဓာ၅ပါးတဲ့ကျင်းကျင်းလေးပေါ်တာမဟုတ်ဘူးအာယရဏ၁၂ပါးတဲ့အလယ်လဟောတာမဟုတ်ဘူးဓာတ်၁၈ပါးလုံးအခြေကြီးကိုဟောမှာဒါကြောင့်တရားကိ
ရှင်လို့ရှင်လို့အာအနေဆံဗန္တေမမြဲပါခရာခုဘိဒံမေးလေရတာပဲဒါလို့ပြောပြီးလို့ရှင်ခုဘိဒံမေးလေရတာပဲကောင်းပြီယံအကျဉ်းစက္ကုပဒါရာတိအနေဆံမမြဲဖြစ်ပြီပြဖြစ်ပြီပြတန်တော်မမြဲတဲ့အနေဆာတိတန်တော်မမြဲတော့အနေဆာဖြစ်တော့စက္ကုပဒါရာတိ ဒုက္ခဝါကောင်းသောဒုက္ခလောဒုက္ခဝါကောင်းသောဒုက္ခလောနာရတဲ့ကြိမ်းကဒုက္ခမဟုတ်ဘူးနော်သင်္ခါရဒုက္ခဆိုတာကောင်းတယ်မကောင်းတဲ့ဒုက္ခဒီအဖြစ်အပျက်ဒံကိုခံရလို့ရှိရင်မနာပေမဲ့ဒုက္ခပဲဒီလူတွေကဒုက္ခဆိုရင်နာမဒုက္ခဖြစ်တယ်မဟုတ်ဘူးမကောင်းတာမှမညာဒုက္ခကြီးပဲအဲ့ဒါကြောင့်အဲ့ဒီစက္ကုပဒါရာဖြစ်ပြီးပြည့်ဖြစ်ပြီးပြည့်စက္ကုပဒါရာကိုနမရောကဒုက္ခလို့ထင်သလ
ดุขังบันติทุกขวาพะยาရှင်းလိုက်တာမှာရှင်းလိုက်တာမှာအလုံးငါးရကလုံးရှင်းတယ်ငါးရကလုံးနားလေတယ်ယံအကျဉ်းစကုပ္ပဒါရာတိဒုက္ခံဒုက္ခတိယံအကျဉ်းစကုပ္ပဒါရာတိအနေဆံမြဲလဲမမြဲဒုက္ခံမကောင်းဒုက္ခလည်းဖြစ်၏ဝိပရိနာမအတ္တမံဖောက်ပြန်ခြင်းသဘောတည်းရှိ ดันโตสักขุปทาระกูเอตันอีสักขุปทาระติมะมังงะอุษสาติเอตออีสักขุปทาระติอะหังอะตมิงาผิดอิเอตออีสักขุปทาระติเมอัตตางาอีอัตตาติอิติอีโตตมนุปาติตงอภังมังชูจิงากังลานุติเนยอบาอุมีโลมะเมยุลิคือดุขขะลิผ่องแยนเนลิเป็ดเดลิเอริ อเนสสะทุกข์ဖြစ်နေတဲ့สัจจุปทาระကိုငါလို့ငါဥစ္စာလို့ငါရဲ့อัตตะလို့ဒီလိုများရှုဖို့တင်မအောင်မလားတဲ့ပြက်နေတာပဲတဲ့อัตตะပဲဟုတ်တော့မလဲပြက်နေတာပဲတဲ့ငါဥစ္စာဆိုလို့ရှိရင်သူ့မပြက်အောင်ငါကထိမ့်နေမှာပေါ့တဲ့ငါဘာပိုင်လို့သူပြက်တာပေါ့တဲ့ဘယ်ငါဥစ္စာဟုတ်တော့မတူဘယ်မှာอัตตะဟုတ်တော့မတူ ဘယ်မှာဒီစကုပ္ပဒါရာငါဟုတ်တော်မတူသူတို့မရှင်းလို့အဲ့ဒါလို့မမြဲပြီးတော့ကဒီအဖြစ်အပျက်တန်ခံပြီးတော့ဒုက္ခဖြစ်နေတဲ့စကုပ္ပဒါရာဟာငါဥစ္စာလို့ရှုဖို့သိရလားမသိပါဗျာငါပဲလို့ဒီစကုပ္ပဒါရာကိုရှုဖို့သိရလားမသိပါဗျာဒါငါရဲ့အတ္တပဲလို့ပြက်နေတဲ့စကုပ္ပဒါရာကိုရှုဖို့သိရလားမသိပါဗျာ ပန္တေရှင်ဘုရားအေတံဤမမြဲတဲ့ဆင်းရဲတဲ့စကုပ္ပဒါရကိုငါငါဥစ္စာဟုရှုခြင်းကနောဟိကံလံမသိတော့ပါဖရာတဲ့စကုပ္ပဒါရရှင်းတော့စကုပ္ပဒါရရှင်းတော့ဒီလိုလုံးတဲ့ကစကုပ္ပဒါရရှင်းတော့အနိစ္စဒုက္ခအနတ္တဒီလိုပဲဒီနာရဲ့ဟာဒီနဂမံတဲမှာအကြည်တတ်ရှိတယ်သောတာပတ္တာရလို့ခေါ်တယ်ကံကြောင့်ဖြစ်တာ သောတာပတ္တာရကလည်းကံကြောင့်ဖြစ်တာသောတာပတ္တာရကလည်းကံကြောင့်ဖြစ်တာအဲ့ဒီသောတာပတ္တာရနှစ်ကလုံးတည်းမှာနော်အကြည်ကသူ့ကြောင့်ကြားတာသူ့ကြောင့်ကြားတာအဲ့ဒီအကြည်တက်ဖြစ်တဲ့သောတာပတ္တာရကိုလည်းဒီလိုပဲမေးတာပဲနေသလားအနေသလားအနေသပါဖေယျကောင်းပြီအနေသဖြစ်တဲ့သောတာပတ္တာရကိုသူကအကောင်းလို့ဆိုမလားဒုက္ခမကောင်းလို့ဆိုမလားဒုက္ခပါဖေယျအဲ ဟုတ်ပြန်ပစ္စည်းတတ်တဲ့အဲ့ဒီသောတာပတ္တာရကိုငါငါဥစ္စာလို့ရှုသင်ပါတော့မလားလို့ဆိုတော့မရှုသင်ပါဗျာသောတာပတ္တာရဟာအနေစာဒုက္ခအနတ္တရှင်းသွားရောကာဏပတ္တာရနှာခေါင်းထဲမှာနှာခေါင်းအတွင်းထပ်ရောက်ရောက်မှာအနတ်ရတယ်အနတ်ရတဲ့အခါမှာသိတဲ့အဲ့ဒီသောတာဝိညာဉ်ဖြစ်ဖို့ရံကာဏပတ္တာရဆိုလို့ရှိတယ်ကံကြောင့်ဖြစ်တယ်ရုပ်ပဲအဲ့ဒီကာဏပတ္တာရကိုလည်းခေါင်းကလို့ပဲ အနေစာဒုက္ခအနတ္တလို့ဆုံးဖြတ်ကြရောဘုရားကဆုံးဖြတ်ထားတယ်လို့ဆိုတော့စောစောစီးစီးကလည်းသူတို့တရားကဒီလို့လေ့လာထားကြတာဖြစ်တော့သူတို့ဒါတွေကိုသူတို့ဆုံးဖြတ်လို့ရတယ်လေဆုံးဖြတ်လို့ရတယ်ဒီသူတို့စောက်ပုံကဒီစကုသောတာကဏ္ဍအဲဟုတ်ပြီအားလုံးကဏ္ဍပတ္တာရကိုလည်းခေါင်းကလို့ပဲကြောက်တယ်အနေစာ ဒုက္ခအနတ္တပါဗျာ။ဇိဝရှာမာလေးရှာအဖျားရဲ့အရင်နာပါအရသာကိုယူတဲ့ဇိဝပတာရရှိတယ်။ကံကြောင့်ဖြစ်တာကံကြောင့်ဖြစ်တာ။အဲ့ဒီဇိဝပတာရကိုလည်းနေစာလာအနေစာလာအဲသူကာလာဒုက္ခလာအတ္တလာအနတ္တလာအဲ့လိုမေးတဲ့အခါမှာအနေစာဒုက္ခအနတ္တလို့သူတို့ကြောက်လိုက်ကြောက်နေလို့သိလို့တကယ်သိတယ်။ကာယဒီခန္ဓာကိုယ်တကူလုံးပါ။ ဒီငါရဲ့ကျင်တယ်ဆိုတော့အတိတ်ဖြစ်တဲ့နေရာတိုင်းမှာကာယပဒါရရှိတယ်တကူလုံးရှိတာတကူလုံးရှိတာဒီလက်ဖြားခြေဖြားအဲဒီခြေနဲ့ခြေနဲ့လက်ဖြားဆံမင်းအဖြားအဲအတ္တမအဲ့လိုနေရာကလွဲလို့ရှိရင်ကာယပဒါရတကူလုံးရှိတယ်ကာယပဒါရတကူလုံးရှိတယ်အဲ့ဒီကာယပဒါရတကူလုံးရှိတယ်ကာယပဒါရလည်းကံကြောင့်ဖြစ် အဲ့ဒီကံကြောင့်ဖြစ်တဲ့ကာယပဒါရကိုလည်းနေသလာအနေသလာသုကာလာဒုက္ခာလာအတ္တလာအနတ္တလာလို့ပြီးတော့အားလုံးအနတ္တပါဗျာလို့ဘယ်လိုသူတို့ရှုပ်နိုင်ကြထားနိုင်ကြအဲတကယ်လည်းသိကြ
ตะขันโหมโนทวาระสุเรดากะลูเรนาวเลยอูบวนสิทธิ์ตะคู่ชื่อเดเอริบวนสิทธิ์เบโกเลยอนิสสาละอนิสสาละก็สิทธิ์อนิสสาก็ไม่ตันชินน่ะเวสิทธิ์เดก็ตะสิทธิ์ปิตะสิทธิ์ปิตะสิทธิ์ปิตะสิทธิ์เปี่ยวนี่ก็ไม่ตันชินน่ะเวเอริมโนทวาระสุเรสิทธิ์แล้วเวอนิสสาทุกข์อนัตตะบาพะยาลูกสรอกทวาระ 6 ดาโกอิสัตติกะขันธากูบรมมาဖြစ်တယ်ดวาระ6ပါดาโกဘယ်လိုကလဲနားလဲတယ်ရှင်းနန္ဒကလည်းတစ်ခုချင်းမေးတယ်ရှင်နန္ဒကလည်းတစ်ခုချင်းမေးတယ်ဣတိပိဤလိုလည်းရင်စာချုပ်ပါကုန်သောဤမေအစ္စတိကအာယရဏဤအသင်းတို့ဘယ်နဲ့ကြောင့်ဒီလိုအနိစ္စဒုက္ခအနတ္တလို့ဖြေနိုင်ကြသလုံးလို့ဆိုတော့ဗန္တေအရှင်ဖျားပုဗ္ဗေဝအရှင်ဖျားမမေးမိရှိဥကပင်နောတပိတော်တို့သည်ဣတံဤအစ္စတိကယရဏဆိုတဲ့အာရဏ 6 ပါဤ အနိစ္စဒုက္ခအနတ္တအဖြစ်ကိုပညာသမ္မပညာယမပေါ့မပြောင်းမှန်ကန်သောဥပဒနာပညာဖြင့်ယထာဘူတံဟုတ်တိုင်းမှန်စွာတော့တပိတော်တို့သည်သူတေတံကောင်းစွာမြင်အပ်ပါသည်ဖျားဆိုဆိုတဲ့ကကမထမ်းနေကြတာတပိတော်မြင်နေပြီဒါမင်းရဲ့အနိစ္စဆိုတဲ့ဥစ္စာတပိတော်တို့မြင်နေပါပြီတဲ့ဆိုဆိုတဲ့ကဥပဒနာပညာနဲ့တပိတော်တို့မြင်ပြီးသားဖြစ်နေပါပြီကောင်းပြီဒီအပြင်ဘက်က รูปายุงเลยอศีลนิสสาละอนิสสาละရှင်းပါပဲรูปายุงอเปียงด้วยတွေကမြင်ညာတာပဲခုပဲသူรูปายุงเนี่ยอันนั้นเนี่ยကြည့်ကောင်းလဲဆိုဟိုနစ်လဲကြတော့ညှို့သွားလို့နည်းနည်းကြည့်မကောင်းဘူးညက်နေကြတော့တကယ်ဒီဒီသူပဲညက်နေကြတော့သူတို့အစင်းလေးတွေဒါတမျိုးကြီးဖြစ်လို့အဲ့ဒါပြန်ပြီးတော့မပြုတ်မပြင်မဖိမလဲလို့ရှိရင်ကြည့်လို့တော့မကောင်းဘူးမမြဲပါဘူးဒါကအဲ့ဒါတော့မမြဲတာတွေမကောင်းဘူးဒီလက်ပြုတ်တစ်
อนิจจาละอนิจจาละลงไปတော့อนิจจาละพะยาอติงกะกะตัตถายุอตันฤนิสสาละอนิจจาละลงไปတော့อนิจจาละพะยายะตุสาณีเดยะตายุฤอสาฤอสาฤเดมาบาเดยะตาฤโชจินสาตัง โจจินสะปังอังฆาဆိုတဲ့အရသာတွေနေသလာအနေသလာလို့ဆိုတော့အနေသပါဗျာဒီအတွေ့အဖြစ်ဖြစ်တဲ့ဖုဒ္ဓဘာယုံတွေကောင်းကောင်းဆိုးဆိုးဒီဒုနဲ့ရိုက်လို့နာတော့လေဒါဖုဒ္ဓဘာယုံတွေလက်ကလေးနဲ့ကင်လို့အရသာရှိတော့လေဒါဖုဒ္ဓဘာယုံတွေအဲ့ဒီဖုဒ္ဓဘာယုံတွေကအနေသလာအနေသလာလို့ဆိုတော့အနေသပါဗျာအားလုံးပြီးတော့အပြင်ဘက်က အမျိုးမျိုးပေါ်လေဒီကြောင့်ကြီးရလာလိုက်တာဆိုရင်ဒါဓမ္မယုတ်အာဒီကြောင့်ကြီးရမကောင်းပါဘူးဆိုရင်လည်းဒါဓမ္မယုတ်အပြင်ဘက်ကရူပသတ္တကန္နာရတ္တဖွတ္တပါမှာတပါးဖြစ်ပြန်အာယုတ်ဓမ္မယုတ်လို့ခေါ်တယ်အဲ့ဒီဓမ္မယုတ်နဲ့နေသလာအနေသလာဆိုတော့အနေသပါဘုရားအဲ့လိုကြည့်ရတယ်အတင်းလို့ဘာလို့ဒီလိုပြင်နိုင်တော့လို့ဆိုတော့တတိတော်ရှင်းအောင်ကြတဲ့ကပဲဝိပဿနာပညာနဲ့ဒီရူပသတ္တကန
ตะกุวิญญาณังสักกุวิญญาณนี้นิสสังวานิสสหุมัตติญญะตะโลอนิสสังวาอนิสสหุมัตติญญะตะโลปันเตอสิญพยาอนิสสังอนิสสวาติยังอจินสักกุวิญญาณนี้อนิสสังมะเมตันโตมะเมเลสักกุวิญญาณนี้ทุกขังวาทุกขะอุเยมัตติญญะตะโลทุกขังวาทุกขะอุเยมัตติญญะตะโลปันเตอสิญพยา
ยังอาจารย์สักกุเวญญีอนิสสังมะเนี่ยทุกขังทุกขะติสุปรินามาธรรมังผ่องยังญินตบอชีตันโตสักกุเวญญีโกเอตังอิสักกุเวญญีมะมังงะอุสสาติเอตอิสักกุเวญญีติอะหังอะตะมิงาภิอิเอตออิสักกุเวญญีติเมอัตตางาอิอัตตาติอิติอิโตตมนุปาติโตไมสาไดฐิภิอะภังบังสุจิงงากาลานุติลิยวะอุอันโลปันเตชินมะยะ နောကံလံမသိတော့ပါတဲ့စက္ကုဝိညာဉ်ဆိုတာရူပယုံကိုသိတယ်အသိဘယ်မြဲမလဲရူပယုံကိုသိတဲ့အသိမမြဲလို့စက္ကုဝိညာဉ်ဟာတော့ကြတော့ပြောက်သွားဒီပြင်းအာယုခုရောက်လာဘယ်မြဲမလဲအတူတူပေါ့ချုပ်ပြလိုက်ကြဆိုသောတာဝိညာဉ်နားနဲ့ကြားနေတဲ့သောတာပတာရကိုပြီးပြီးတော့ဖြစ်တဲ့သောတာဝိညာဉ်အဲ့ဒီသောတာဝိညာဉ်ကအတန်ကိုကြားတယ်သောတာပတာရကကြားတာမဟုတ်သောတာပတာရကဓာတ်ပဲသဘောမျိုး ကြားတာကလူကကြားတယ်လို့ပဲသောတာပတာရကတက်ခွဲသောတာဝိညာဉ်ကကြားတာကာဏပတာရနှာခေါင်းထဲမှာရှိတဲ့ပတာရကတက်ခွဲလီကန္နာယုံကိုလာပြီးတော့ထိခိုက်တဲ့အခါမှာဓာတ်ခွဲထိတော့ကာဏဝိညာဉ်ကသိတာဒီပဇာတ္တမှာအစာရင်စားနေတဲ့ဆိုပေမဲ့စိဝပတာရနဲ့ခုနကရသယုံနဲ့ထိခိုက်ကြတယ်ထိခိုက်တော့ဆိုစိဝဝိညာဉ်ကသိတာကောင်းတယ်ဆိုတယ်စိဝဝိညာဉ်ကသိတာအဲခန္ဓာကိုယ်မှာကောင်းကောင်းဆိုဆိုထိကြပြီ
ကာယဝิญဉ်ကတိတာကောင်းတယ်ဆိုတယ်တိတာတခါဒီစက်ကုသောဒါကနာစီဝါကာယဝิญဉ်ဖြစ်ပြီးတဲ့နောက်မနောဝิญဉ်ဆိုတာကလိုက်လာတယ်ဒါနှစ်ပင်္ဂါတော့ဘုန်းကြီးထပ်ပြောမယ်နေရာကိုအဲ့ဒီမနောဝิญဉ်ကလိုက်လာတာမနောဝิญဉ်ကလည်းတိတာပဲဆက်ပြီးတော့အဲ့ဒီတိတဲ့အတိတွေကနေစာလားအနေစာလားလို့မေးတော့ဘူးတဲ့အခါကျတော့သူတို့ကလည်းကမ္မထာအားထုတ်ကြတာဖြစ်တော့တကယ်တိတာတကယ်တိတာနှုတ်နဲ့ရွ
ဒါပေမဲ့ခုခါလာဒုက္ခလာနာရခြင်းနာမဟုတ်ဘူးကောင်းလာမကောင်းဘူးလားဆိုတော့မကောင်းဘူးပေါ့ဒါပေမဲ့အနှစ်သာရအတ္တအကောင်ကလေးဆိုရင်ဒီလိုဒုက္ခဖြစ်ပါမှာမဖြစ်ဘူးအနှစ်အနှစ်သာရအတ္တအကောင်ကလေးမဟုတ်တော့အနတ္တတွေပေါ့လို့အဲဒါအဲစကုပဒါရစတဲ့ အတွင်းကအာရဏချုပ်သားလို့အနေစာဒုက္ခအနတ္တလို့သူတို့ကမြင်ပြီးသိပြီနှစ်ခုကလည်းဝိပဿနာအထုတ်ထားလို့သိတယ်ရထုလည်းဖတ်ပြီးတော့မေးတော့ရှင်းတယ်နောက်တစ်ခါအဲခုနကစကုဝိညာဉ်ကဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဆိုတဲ့ဥစ္စာတွေကခဏခဏအကြောင်းနဲ့ဖြစ်တဲ့စိတ်တွေလည်းပဲအနေစာဒုက္ခအနတ္တလို့သိပြီအဲ့မှတန်ပြီးအာရဏဒသနပါလို့ဆိုတော့ခန္ဓာကိုယ်နဲ့ဘယ်အပိုင်းကြံနေပြီ ဘယ်အပိုင်းကြံနေပြီလို့ဆိုတော့ဂေါမာဆိုလို့ရှိရင်ဂေါမိုင်းမှာကာယပဒါရရှိတယ်ဒီဂေါကိုထိလိုက်ထိုက်လိုက်တဲ့အခါမှာကာယပဒါရနဲ့ဖုတ္တဘာယုံနဲ့ထိတယ်အဲ့ဒီထိတဲ့အခါမှာကာယဝဉ္ဇဉ်ဖြစ်တယ်ကာယပဒါရကလည်းအနေစာဖုတ္တဘာယုံကလည်းအနေစာကာယဝဉ္ဇဉ်ကလည်းအနေစာဒီနောက်ဖြစ်တဲ့မနောဝဉ္ဇဉ်ကလည်းအနေစာဒီစားဘယ်မှာကြံနေသလဲလို့ခေါင်းကြီးကပြောလို့တယ်ဘယ်မှာကြံ
ကလုတ်ရဲ့အဖြစ်အတွေ့ကဖတ်တာပါရောရှိဘဝတဲ့မှာကိုယ်ငါကားပဒါရတွေကဒီဖတ်တာပါရောရဲ့အဖြစ်အတွေ့ခံရတယ်အဲ့ဒီမှာကာယဝိညာဉ်ဖြစ်တယ်ကာယပဒါရကလည်းအနေစာဖတ်တာပါရောကလည်းအနေစာကာယဝိညာဉ်ကလည်းအနေစာခြေဆုံးလုံးလုံးတကူလုံးဟာရုပ်နဲ့အနေစာနံနဲ့အနေစာအထီးအကိုက်ဓာတ်တွေလည်းအနေစာပါပဲလားလို့အကုန်လုံးမြင်နေပြီလေအကုန်လုံးမြင်နေတော့ဒီရှင်းတဲ့ကကသိပြီးတော့တရားဟောတာကောင
saya do tau ba do tela badi bada simi elan bi sidi bi anisan ma mye upari na ma tamman pao pyan nyin tabo shi wodi bi misa di bi anisan ma mye upari na ma tamma pao pyan nyin tabo shi esi bi mi pao mi nyan ni li anisan ma mye upari na ma tamma pao pyan nyin tabo shi aba bi ayang alin di bi Anisa memilih upri nama dhamma pabyanin dhavoshi. Di mitang ni dek ni yang kijasan. Si. Si alawa mi langdai di situ luat. Misa, mi langdai melere. Mi langdai misa gali kum luat. Anu anisa di no. Teka.
ที่แน่มีสาจังตอดแต่มีสีแน่มีสากามอนิสสะสรุปเช่นตอดแต่มีตาบ่รู้ตุกะบ่าพี่တော့ไม่แย่ดิอนิสสะปุรุษก็อนิสสะติดรู้เช่นปุรุษจังติดแต่อย่างอเล้งก็อนิสสะบ่เอ๊ะเอ๊ะดิรู้บ่เว้เด้สัตตุปะดาราสุรากะแลอนิสสะรูปายุงสุรากะแลอนิสสะสัตตุวิญญ์สุรากะแลอนิสสะอารมณ์อตรมาแลจี้จี้อเปญมาแลจี้จี้อารมณ์อนิสสะจี้บ่เว้ ဥပမာတစ်မျိုးပြောအောင်မယ်ပကိနိယောနမတို့မဟာတော်ကြီးကျယ်သောတိဋ္ဌာတော်ကြီးွေလေသောသာရာတော်အနှစ်သာရသာရဝတ္တအနှစ်သာရရှိသောဒုက္ခတသက်သိဤမူလံပြီးအမြင့်တည်သည့်အနေဆံမမြဲဥပရိနာမာတမံပေါ့ပြန်ခြင်းသဘောရှိဤခန္ဓာပြီးပင်စင်သည်သည့်အနေဆံမမြဲဥပရိနာမာတမောပေါ့ပြန်ခြင်းသဘောရှိဤ ตากาบลาตันติติเกติยะติติอนิสสังมะเญอุปริณามาตังปอกเปลี่ยนญตบอสิสายาปิอยิติติจิสังติเป็นตะเป็นลงชาปิรอนิสสะชาลุไม่อยากอนิสสะเนี่ยปอกเปลี่ยนเนี่ยตบอสิเออตูเนี่ยอยิบะเนี่ยไม่รู้สรอกอยิแลอนิสสะพอสายาปิอยิติติอนิสสังมะเญอุปริณามาตังปอกเปลี่ยนญตบอสิ ပကိနိယောနမရောယောအခြင်းသူသည်ဧဝံဤသို့ဝတေယပြောရာဤကိဉ္စပဲလို့ပြောရာသည်အမှုကတမဟာတော်ဒုက္ခတာတို့သင်္ပင်ကြီးမူလံဒီအမြင့်သည်ဤအနိစ္စံမမြဲတာအမှန်ဝိပရိနာမဓမ္မံဖောက်ပြန်တာလဲအမှန်ခန္တော်ပြီးပင်စင်းသည်ဤအနိစ္စံမမြဲတာလဲအမှန်ဝိပရိနာမဓမ္မံဖောက်ပြန်တာလဲအမှန် ตาคาปราตังปิติเกติยะติติอนิสสังมะเญตะเลอะมังวิปริณามะธัมมังผ่องเปญตะเลอะมังอัตถะโตติปิญจิยาสายาอะจิอะยิฏฐิอัตถิสิตาโตอะยิฏฐินิสสาอะเญยิติโลโซยะมัมมะละอะฉิกันนี่อะกงลุมะเญเวนะอะยิฏฐะมะเญเดะลุเปียวยิมัมมะละเตเอ้อละจังดิกันนะเนี่ยไสยาเลยอะกงลุอนิสสะทุกขะอนัตถะ อนิจจทุกข์อนัตตาดีบาเว้ลูกเอ้อลูกอมิตติปิ๊ดอดิเอ่อเอ่อเชิงอ่ะตะกะอุปมาปะยะเลยปะกิณียอนมะรุเตยถาปิอุมามีดีกาโหเจี้ยนี่ลูกโหเนี่ยอเนไม่ไปกูโหนัวนัวกูตัดตัดเนี่ยมันดังนัวเลยเด้ชัดตัด ခွဲတတ်တယ်နွားတတ်တမကနွားတကောင်ကိုတတ်တယ်နွားတကောင်ကိုတတ်ပြီးတော့အပေါ်ရေးကိုသူဘာမှမပြတ်စေဘူးဒီအသားတွေကိုဘာမှမပြတ်စေဘူးအယိုးတွေကိုဘာမှမပြတ်စေဘူးရှားထဲမှာရှိတဲ့အကြောကလေးတွေကိုရှောက်ဖြတ်အမီးကလေးတွေရှောက်ပြီးတော့ဖြတ်ပြီးတော့မှသူ့တိုင်းထားလိုက်သူ့တိုင်းထားပြီးတော့အယိုးနဲ့ပြန်ဖုံးတာလေငကုံနွားဟုတ်သေးရဲ့မဟုတ်တော့ ဘာသာတမချွန်းချွန်းကျင်ကျင်နဲ့အထဲကအကျော်ကလေးတွေအကြီးငယ်တွေအပြည့်တွေအဲအသားနဲ့အရင်နဲ့ကတ်နေတဲ့နေရာကအပြည့်တွေအကုန်လုံးသူဖြာပြစ်လိုက်ပြီအဲ့လိုပဲတဲ့အနိစ္စဒုက္ခအနတ္တလို့ထင်နေတဲ့ခန္ဓာကိုယ်ကြီးထဲမှာတွေ့တာတဲ့တဏှာရာဂကိုအကုန်လုံးဖြာပြစ်လိုက်ပြီအနိစ္စဖြစ်တဲ့ဒီဒီသက္ခုပ္ပတာရကိုဘယ်နဲ့လုတ်ပြီးတော့တွေ့တာငါလို့မှမဆိုနိုင်ပဲနဲ့ ပဲနဲ့လုတ်ပြီးတော့တဏှာနဲ့တွေ့တာတိုက်တော့မလဲရူပါယုံနေအနေစာတွေကိုပဲနဲ့လုတ်ပြီးတော့တဏှာနဲ့တွေ့တာတိုက်တော့မလဲကိုယ်ကတွေ့တာနေတယ်ကိုယ်ကသာယာနေတယ်သူကဖြစ်ပြနေတယ်ကိုယ်ကဒီအာယုံကိုသာယာနေတယ်သူကဖြစ်ပြနေတယ်ကိုယ်သာယာတာမားနေတာပေါ့သူကသာယာတယ်လို့ဆိုတော့မှသူကပြက်နေပြီအဲခုနကနွားဟာအလုံးအခြေအနေမပြက်ဖဲနဲ့ဟိုအပြေးတွေအကျော်သေးအကျော်ကြီးပဲဖြတ်တောက်လိုက်တယ်လို့
ဒီနွားကြီးမလဲပဲရစီရပါမှာနှစ်သက်စရာမရှိတော့ပါဘူးလို့အဲ့လိုဟောတော့အလုံးသဘောကျလိုက်ကြတာလေဒီယုံနံခန္ဓာကြီးကိုတဏှာရာဂတွေကတွေ့တာနေလို့တလူခန္ဓာကိုယ်ကြီးဖြစ်နေရတာအဲ့ဒီယုံနံခန္ဓာကြီးကိုမတွေ့တာလို့ရှိရင်တလူမဖြစ်တော့ဘူးလို့အဲ့လိုအမိန့်တော်ရှိပြီးတော့တိုင်းကိုင်းပြန်ရတော့เนาะပြန်ရတော့အချိန်တော်ပြီကိုတခါ Bekuni dia, mnya suami dia sih, ah, biro, wajah dia. Wajah biro, mnya suami dia, gak paham, amin, misu, kek, mocho, bi, bian, ya, do.
Now the Yahani go amino shit. Bekudo Kane Nandagaya Oara Bekuni Nyaya Sema. Belum Chidya Dungu Sura Salvia. Salia Ninya Latra do Laha. Ida Lama Ibula Sura. Nana Yoni. Eddie Salia Ninya Kade Lalu Ve. ตรุสิกตะโพอตัยนั่นแน่เกลีมะปิดตะตาสิมิเด้นันตกะนับบังทับไปแล้วดีเตียพอทีละโตนับบังอ่ะญาติสวบยากะอเมธีรอดูช่องลุเต็งโลกะไม่ยะดีเตียทับไปแล้วนับบังอ่ะพอเปียนนับบังอ่ะจะรอเด็ดๆชิ้นไปแล้วเด็ดๆตะนาริเปียไปแล้วตะชู่ตอดาบังตะชู่ตะกะดากันตะชู่อนาคันตะชู่ยะหันนาเพลุ เอ็มตันสิทธิ์แท้มาปี้ပြီးတော့ตั้วจ้ะดันเนี่ยနောက်ญาติสวบญาติสิเบกุณีတွေยောက်ล่ะเปียงလို့လှုပ်ပြီးတော့ยะหันญาติကိုအမိန့်တော်ရှိတယ်เบกุတို့ခဏိတော့ဒီ 25ရဲ့ညာလာကြီးပြည့်တယ်လို့အားလုံးအလိုပြကြပြီလို့ဘုဒ္ဓမြတ်စွာမိန့်တော်မူတယ်။ဒါကြောင့်မို့လို့ဘုန်းကြီးကလေဒီမိမိတို့ရဲ့ဒီလေးလေးဆဆပုဂ္ဂိုလ်ရဲ့စကားကိုပြောပါဒီလိုမမတိတ်တိမိစ္ဆာတိတိနှစ်ပါးမှာမမတိတ်တိဖြစ်ရင်ပဲရှေ့ကိုတက်လန်းရှိနေပါတယ်လို့ဘေကဝေဘေကုတို့ဣဒာဣဒာနာရောနိုင်ဘေကုယဟံဒီ ဒါကဝိနည်းပရိယောသာနံရာဂကိုပဲပြောင်းခြင်းလင်းအဆုံးရှိသောဒေါသဝိနည်းပရိယောသာနံဒေါသကိုပဲပြောင်းခြင်းလင်းအဆုံးရှိသောမောဟဝိနည်းပရိယောသာနံမောဟကိုပဲပြောင်းခြင်းလင်းအဆုံးရှိသောသမ္မာဒိဋ္ဌိမှန်ကန်တဲ့အယူကိုပါဝေတိမိမိတဏ္ဍာ၌တွေ့ပွားစေ၏ဘိကဝေဘိကုတို့ဧဝံသောဤနိအပြင်ဘိကုယဟံသည်အရိယမြတ်သောအတ္တငိကံအင်္ဂါ၈ပါးရှိသောမေကံမေကို ပါဝင်တော်မိမိတဏ္ဍာ၌ဖြစ်စေလတ်သောပဟုလီကရုဏတော်အကျိန်းဖာမြတ်စွာလေလာပြုလတ်သောနိဗ္ဗာန်၌နိုင်တော်နိဗ္ဗာန်၌ညွတ်ကမ်းရွေနေတော်သည်နိဗ္ဗာန်ပေါ်တော်နိဗ္ဗာန်၌ရှမ်းရွေနေတော်သည်နိဗ္ဗာန်ပတ်ပါတော်နိဗ္ဗာန်နိဗ္ဗာန်သို့ညွတ်ကမ်းရှမ်းရွေနေတော်သည်ဟောသည်ဖြစ်၏တို့ဒီသမာဓိဋ္ဌိပဲအယူမှန်ကိုပဲဖတ်ကတ်ကမိမိတဏ္ဍာမှာဖြစ်ပါစေဖြစ်တာကလည်း
ကိုယ်စီရမယ်။ငါတဏ္ဍာမှာဒေါသတွေဒီဒီဒီယုတ်ဒီနံဒီခန္ဓာအကြောင်းပြီးတော့ဖြစ်တဲ့ဒေါသတွေနဲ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 ဆိုပြီးတော့ကုန်စီရမယ်။နတ္တနာမှာမောဟတွေကုန်စီရမယ်။ငါကိုယ်ရဲကိုယ်ကလောဘမကောင်းဘူး။ဒေါသမကောင်းဘူး။ငါမှရှိတဲ့မောဟတွေမကောင်းဘူး။ငါမှရှိတဲ့တဏှာရာဂတွေမကောင်းဘူးလို့ဒီလိုသိပြီးတော့တဏ္ဍာတည်းဒီအယူမှန်းနဲ့အနေစာအနေစာဒုက္ခဒုက္ခ အတ္တမရှိဘူးအနတ္တဒီယုတ်ဒီနံသာရှိတယ်အဲ့ဒီယုတ်အဲ့ဒီနံကလည်းဖြစ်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 နေတယ်အဲ့ဒီယုတ်နံတွေကိုသားရပြီးတော့နေတဲ့တဏှာလောဘကြောင့်ငရဲကြကြရတယ်အဲ့ဒီယုတ်နံကိုသားရတဲ့တဏှာလောဘဒေါသကြောင့်ပိတ်တာဖြစ်ရတယ်တိရိစ္ဆာန်ဖြစ်ရတယ်လူလုံးလူးမဲ့လူဆင်းရဲတွေဖြစ်ရတယ်ပြီးတော့ဒီယုတ်နံလည်းမကောင်းဘူးယုတ်နံကိုဆွဲပြီးတော့ရာဂဒေါသမောဟတွေလည်းမကော
ตัมมาติงกัปปะก้องเนี่ยอาจารย์แม่จําเลยถ้าก็ผิดเนี่ยอาจารย์ก็ไม่จําถ้าก็ไม่ผิดเนี่ยอาจารย์ก็จําเลยโธตะผิดเนี่ยอาจารย์ก็ไม่จําหูโธตะไม่ผิดเนี่ยอาจารย์ก็จําเลยตัมมาติงกัปปะก็ตัมมาวาสาก้องเนี่ยสกาก็เปล่ามั้ยดุสไรปาเนี่ยสกาก็งาไม่เปล่ากูมุตาวาดาสติปาเนี่ยสกาก็งาไม่เปล่ากูมัมมากัมมันตาก้องเนี่ยอลุก็ลุ้มมั้ยปานาติปาดาอารินาดานะอะเปมาสริยาเนี่ยไส้เนี่ยอลุก็งาไม่ลุ้มกูงาก้องเนี่
ဒီမဂင်တရားမဂင်မဂ္ဂပစ္စည်းကိုအကြောင်းပြုပြီးတကာလား
Naruha, di Megan Langu, a young video, neighbor, a tea, one, hello, hello, Nalong Dunya, bad. Nana Bagara, Tanani, Bodhidani, Bodhidani, Tamuni, Ananda, Naya, Batana, Wundi, Ananda, goes around. Pitai, Ananda, Naya, Samanda, Batan, Yamya, Dizanaro, Jinai, Munina, Muni, Totin, Payashimi. Nana Bagara, Tanani, Hedu Aramana, Sadi Nyaja, a young day up you see the Arago, a young you see the Arago, Bodhi Dani, Davenu Dan Yando Dabin, Uzuajana, Bibi Malayan, Nyala, Wene, Dizero Mugelibi, Ananda goes around a song machine, Kung on Divi, Nyando Ida Jasaya, Pedro Mudo, Dan Ananda Naya, Batanan, Nyan Yong Boye, Nizo Dreda, Ijem Himo. Batang de the Naro, Yajigo. One day, the Daga Junga Zwapin, Jungla di Kai Upin, Taiwe, Nichai Lazwashiko, Gadova Ipea.